ဒီကနေ့တောင်းယူလိုက်ပါကဲတင်ငယ်ချင်းများအားလုံးမင်္ဂလာပါလိုအပ်တဲ့ဆိုရင်ဗီဒီယိုဖိုင်ရလဲအောင်ပါကျွန်တော်ထည့်ပေးထားမယ်ဒီကနေ့တောင်းယူလိုက်ပါကဲတင်ငယ်ချင်းများအားလုံးမင်္ဂလာပါဆင်ပြေကြပါစေနော်ဘိုင်ဘိုင်